ရန်ကုန်မြို့လှိုင်းမြကန်းကစစ်တပ်ပိုင်းမြဝတီ Trading စိတ်ခံဗောဓဒါမှာစိုက်ထားတဲ့စီတင်သင်္ဘောတစ်စင်းမင်းညနေကမီးလောင်ပေါက်ကွဲခဲ့တဲ့အတွက်လူ၄ယောက်သေဆုံးပြီး၆ယောက်ဒဏ်ရာရခဲ့ပါတယ်အသေးစိတ်ကိုတော့ RF ရှင်ကိုင်းပါဟုတ်ကဲ့အခုလက်ရှိမြင်တွေ့နေရတာတော့မြောက်ရီစင်သင်းမောင်းကနေစီတွဲမီးလောင်မှုစတင်ဖြစ်ပေါ်တဲ့နေရာပဲဖြစ်ပါတယ်ခင်ဗျာရန်ကုန်မြို့လှိုင်မြို့နဲ့အမှတ်လေးရက်ွက်လှိုင်မြကန်းနားမှာရှိတဲ့မြောက်ရီ Trading စိတ်ခံဒေါသရမှာစိုက်ကတ်ထားတဲ့ကောင်းမြတ်ကျော်လောင်စာစီတွဲရေရင်ဒီဇယ်လောင်စာစီထုတ်ယူနေချိန်မှာကျယ်လောင်တဲ့ပေါက်ကွဲစံတဲ့အတူမီးလောင်မှုစတင်ခဲ
long power where they drag. People my food was like a tare. Gonzazi Timor repeated. On Duca Ea, Nauri Tonatonia Tone, then Nayang other chuggle. Me who said long drank gave at it. I didn't know. We long power where Musad and people get it. Call me a joy in Hale, Nimu to Agabi. Say Gamma Sagatare, then my tongue in it. Me long can get about it. တစ်ဆက်ထဲမီးလောင်ပေါက်ကွဲခဲ့တဲ့နေရာနဲ့အနီးအနားမှာရှိတဲ့မြမတစ်လုံငန်းပိုင်အမှတ်နှစ်အထက်သားစေယုံကတစ်လုံးတွေကိုလည်းမီးဆွဲလောင်ကျွမ်းခဲ့ပါတယ်။မီးတွေလောင်နေတဲ့တစ်လုံးကိုအပတ်ကြီးလမ်းပြတယ်။ဒါမှနဲ့သာသာတွေ့တစ်ဆက်ကဘူးပေါ့နော်။လောင်စားစီ စီတွဲရရင်မီးလောင်ပေါက်ကွဲမှုကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေအပါဝင်အစိုးရအာဏာပိုင်တွေလာရောက်ကြည့်ရှုခဲ့ပေမဲ့မီးလောင်ပေါက်ကွဲမှုနဲ့ပတ်သက်ပြီးပြည်သူတွေကိုတစုံတရာအတိပေးရှင်းလင်းပြောကြားခြင်းမရှိဘူးလို့တွားရောက်သတင်းယူကြတဲ့သတင်းတောက်တွေကပြောပါတယ်။ မင်းငိမ့်တက်ခဲ့တဲ့မိသက်ရရှိတချို့ကတော့မီလောင်ပေါက်ခွဲမှုဖြစ်စဉ်အကျဉ်းနဲ့ဒဏ်ရာရ၄ဆုံးအရေးအတွက်ကိုခံမှန်းပြောကြားခဲ့ပါတယ်။ဒဏ်ရာရ၄ဆုံးရောက်နေတာဒီမှာပဲရှိတယ်။ဒဏ်ရာရလူတက်ပြောက်မလောက်ရှိလဲမသိဘူး။အဲမသိသေးဘူး။ဒဏ်ရာရတာတော့နေရာသုံးလောက်လို့ဖြစ်နေကိုသေးတာ၄ရောက်လို့ဦးတင်းရ။အဲတက်လို့ကဘယ်ရလဲမသိဘူး။သိသေးဘူးတဲ့။ဦးကတော့ရှိတော့။လ
Yimu Udanine, Sasia Oton Jirogo, Anna Vinega, Ludemu Poma, Tonga Le Kaji, Posa Milamu Poma, Tonga Tonga Shitone, Sekan Yasanga, Mufu and Yu Tarelu, Arafiga, Sonsanti Shiavare, D Longazi, Ten Temo Milan Pogamuna Patabi, Mita Uzi Tana and Negaro, just see Sonsho Mutambugo, a good chanti, a tibu, Topian Jinja Jim Mashi Devau. You must sit up by Mary Trading Comliha, Jango Mute Bowen. Mananga Nea and Nabyama, Satonzi Yong Sandri, Puinle Yong Chani Rapibi, Mary Trading Sekan Bodama, a cool Milan Bogwemu Pipwaraha, but a madon a chain lap pibari, come here.